မင်္ဂလာပါရှင်2022ခုနှစ်ဇွန်လ28ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လာရွာသွန်းခဲ့တဲ့မှတ်သားအဖွဲ့ရာမွေးချိန်များမှာဗမော်မြို့မှာ1.8လေးလမ်းမှာဖူတာအောင်မြို့မှာ1.9ခုလမ်းမှာချောင်းဆောင်မြို့မှာ1.3လမ်းမှာချီဖွေမြို့မှာ1.6လမ်းမှာခန်းဒီမြို့နဲ့လောင်လုံးမြို့တို့မှာ1.53လမ်းမစီ၊ကွာမြို့မှာ1.46လမ်းမ၊မြကြီးနားမြို့မှာ1.01လမ်းမ၊ပုံနာကျွန်းမြို့မှာ1.36လမ်းမနဲ့စိုက်ခမီမြို့မှာ1.18လမ်းမတို့တိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနင်္လာခွဲချိန်မိုးလေဝသကြောင့်မှာဖမ်းယူရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင့်မှတိမ်ထူထက်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်ထူထက်နေပြီးကျန်ဒီတာတွေမှာတိမ်တင့်မှတိမ်ထူထက်နေပါတယ်။အခုမြင်တွေ့နေရတဲ့တိမ်တိုက်ကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့မြေပြင်းနယ်ဆဲကြောင်ပဲဖြစ်ပါတယ်။ဒီကနေ့မြေပြင်းမိုးလေဝသအခြေအနေပြမြေပြင်းအတူမြင်းများပုံစံအရမုတ်တုံလေးအားနည်းငယ်မှအာတင်တင်ရှိနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာမုတ်တုံလေးအားနည်းငယ်မှအာတင်တင်ရှိနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းပြင်မှာမြမကင်ရယ်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပင်မှ10ပင်ခန့်ရှိနိုင်ပါတယ်။မနက်ဖြန်တနေ့အထိခန့်မှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးမှာနေရာကွက်ကြ။စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကျကျင်။ချမ်းပြည်နယ်မြောက်ပိုင်း၊ကယားပြည်နယ်နေပြည်တော်ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာစိစိနေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်ရေပိုင်းတောင်ပိုင်းအေရာရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့ပြောင်းမိုးထချုံရွာပြီးကချင်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမက်ဖန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခံမဲ့ချက်များကိုတင်ပြပါမယ်ရှငနေပြည်တော်နဲ့ဤတို့အတွက်လက်ဖက်နဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာ
နေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆက်စီရဲ90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ26ဒီဂရီဆက်စီရဲ89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။ရဲကုန်မြို့နယ်ဒီတဝိုင်းအတွက်မနက်ဖြန်နဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးဘူးချိန်မှာ33ဒီဂရီဆက်စီရဲ97ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ25ဒီဂရီဆက်စီရဲ89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတဝိုင်းအတွက်မက်ဖန်နဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးဘူးချိန်မှာ38ဒီဂရီဆက်စီရဲ100ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ29ဒီဂရီဆက်စီရဲ81ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေးအားနည်းငယ်မှအားတင်းတင်းရှိပါမယ်။ရင်းငယ်လျင်တရင်အနေနဲ့ကတော့ဒီကနေ့မြမဆန်တော်ချိန်12နာရီ24မိနစ်56စက္ကန့်အချိန်မှာကပ်ဘလူမြင်းကလေးစခန်းမှာအနောက်ဘက်63မိုင်ခန့်ကွာဝေးတဲ့မြမနိုင်ငံပြည်တွင်ကလေးဝါမျိုးရဲ့အရှေ့ရှေ့မြောက်ဘက်15မိုင်ခန့်အကွာရောက်လက်တီတွတ် 23.12 ဒီဂရီအရှေ့လောင်ကြီးတွတ် 94.53 ဒီဂရီအနက်88ကီလိုမီတာကိုဗဟိုပြုပြီး AR Radar Scale 3.08ရှိ AR နည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွဲ့တဲ့နာရီချိန်ထုတ်ပြန်တဲ့မိုးလွဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။